ထဲ့မြင်သောနေရာဘုဒ္ဓင်္ဂရီရဲ့အပေါ်မှာပရိမုံပြားထက်မှဝေလာဝန်ပမာရှိနေတာတိုင်းရှင်မရပါသောမာတာမြင်ရဆုံးSo you die